ညီမစက်တွေနီးပညာထွန်းကားလာတာနဲ့အမျှမိုဘိုင်းဖုန်းတွေလူမှုကွန်ရက်သုံးဆွဲသူဥယျာဉ်ပုံမှန်များပြလာခဲ့ပါတယ်။မီဒိုအဖွဲ့ဟာပြီးခဲ့တဲ့နှစ်အောက်တိုဘာလကနေ2016မှလအထိ ဆိုဟာတိုက်ခိုက်မှုတွေနဲ့ဒေးထုံးလုံးဆောင်မှုတွေကိုတတိပြုတဲ့အကြောင်းနဲ့မီဒိုကလည်းဘယ်စကားတွေကိုအမုန်းစကားဖြစ်သတ်မှတ်တယ်ဆိုတော့ အမုန်းစကားတွေရော့နေသွားနိုင်မယ်လို့ဆိုပါတယ်။ဟိုအွန်လိုင်းပေါ်မှာသုံးတဲ့အခါကြာလို့ရှိရှင်လေဟိုကိုလိုက်တဲ့ကိုရှေးလိုက်တဲ့ပုံကိုတင်လိုက်တဲ့ post တော့တာဝန်ယူမှုပြေးရှိရမျိုးပေါ့နော်အဲ့အမျိုးကြီးပေါ့နော်တာဝန်ယူနိုင်လာအောင်ပေါ့အွန်လိုင်းပေါ်မှာသုံးတဲ့အခါကြာလို့ရှိရှင်အွန်လိုင်းရဲ့စီးနင်းနေပေါ့ဖေ့စ်ဘွတ်ဆိုရင်ဖေ့စ်ဘွတ်ရဲ့စီးနင်းမှာအမှသူတစ်ပါး